합니다. 제가 굉장히 중요한 바로 다이아베티스만 할 수 없는 시절 요가를 처음에 시작하는데 이 시절 요가 해마마 이 다이아베티스만 할 때 스타일 2장으로 리카타비 표정으로 왔을 바에 바텔로 시절 요가하고 유시해야 되는 수로 이 요가가 로마 최대한의 요가 필요가 될 바에 내신의 다이아베티스 스타디스의 바쁘고야 저는 이 아메리칸 비정수마나타산아코네마아선수바운루이의코나마리아비노다바모호단동세야시조요가시대에노카마야바레디단동세대마마코니다마나타시조요가시로시마마띵나이바우마띠자바우시조요가가요가누세베마아요가나라카나마피알레미시바우다자모노보마세세사나무마피우베네블루마요가시마마띵나이바우 시조요가시마시마띵나이바우시조요가시마시블루띵나이바레다파사나무필로마베띵나이바레세세사나무아묘묘시바레시마이사마사베네트위드마시데자라고산타세세시미네띵나이바레드위타마시데자다1.6mg바다세레타타냐니가소인시조요가시레로타마바레디루마모호베네베체인베세세트위타마 자다나야미주관바다세리다레조니메나젠조게메소이네시조요가시데로표현해봐레디로마모호베네다차세세산나무피데오레글루코스도라네타스다마모호HBE1세일로코레다과산나무부진네디네마레벨로니네베사다산다어담마데어담마데조게데소이네시조요가시데로소메마레 ဘယ်လိုကိစ္စတွေကစီဂျူယောဂဖြစ်စေသလဲကိစ္စအများကြီးဖြစ်နိုင်ပါတယ်မိသားစုထဲမှာစီဂျူရှိခဲ့ရင်စီဂျူယောဂဖြစ်နိုင်ရေးပုံများပါတယ်တချို့လူမျိုးတွေအထူးသဖြင့်အာဖရိကန်အမေရိကန်တွေဟစ်ပနစ်တွေနေတဲ့အမေရိကန်တွေနဲ့ပစိဖိတ်အိုင်လန်တွေတပါစီဂျူယောဂဖြစ်ပေါ်မှုလို့ပုံများပါတယ်အဘွားလုံးတွေလူတွေပဲစီဂျူယောဂဖြစ်ဖို့ရစ်ပုံများပါတယ် ကိုယ်လည်းလောက်ရှာလေ့ကျင့်ရမှာဖြစ်ပါတယ်နေတိုင်းတဲ့လူမျိုးစုဘဝမှာနေထိုင်ခဲ့ရင်လည်းစီဂျူယောဂဖြစ်နိုင်ခြေပုံများပါတယ်တွေးတယ်မှာကိုလက်စထရောတန်များရင်လည်းစီဂျူယောဂဖြစ်ဖို့ရစ်ပုံများပါတယ်အသက်အရွယ်ကြီးရင်လာတာမှအများစီဂျူယောဂဖြစ်ဖို့ရစ်ပုံများပါတယ်ဆက်လက်တော့တော့မှာလည်းစီဂျူယောဂဖြစ်ဖို့ရစ်ကိုပုံများစေပါတယ်အမျိုးသမီးတွေအနေနဲ့ ကိုယ်ဝန်ဆောင်တဲ့ကာလတွေမှာစီဂျူယောဂရှိခဲ့ရင်ကိုယ်ဝန်ဖောက်ပြီးတဲ့နောက်ပိုင်းကာလမှာလည်းစီဂျူယောဂဖြစ်ဖို့ရစ်ပုံများပါတယ်ဒါကြောင့်မို့လို့စီဂျူယောဂကိုပုံမှန်အမြဲတမ်းစစ်စစ်ဆန်းဆန်းမှုပြုလုပ်ဖို့တိုက်တွန်းပါတယ်စီဂျူယောဂရှိမရှိဆန်းဆန်းစစ်စစ်ပြီးလို့စီဂျူယောဂရှိပြီဘယ်လိုလုပ်မလဲဘယ်လိုကုသမလဲကုသဖို့နည်းလမ်းတွေအများကြီးရှိပါတယ်အစားအသောက်က အလွန်အရေးကြီးပါတယ်တချို့အစားအသောက်တွေခစီတတ်များတဲ့ခစီတတ်ပါတဲ့အစားအသောက်တွေအချို့ရည်တွေကစီဂျူယောဂကိုစိုးပွားစေပါတယ်ကိုယ်လည်းလုံရှာလေ့ကျင့်ခန်းမှန်မှန်ပြုလုပ်ခြင်းစီဂျူယောဂကိုတပ်ပါကောင်းမှုပေးပါတယ်တနေ့ကိုမိနစ်30အီရိုဘစ်အက်ဆာဆိုင်းနဲ့တပတ်ကို9ရက်အနည်းဆုံးလုပ်နိုင်ရင်အများကြီးအကျိုးရှိပါတယ်တရက်တနေ့ကို3နာရီလုပ်နိုင်ရင်အများကြီးပိုကောင်းပါတယ် အဝါလုံးနဲ့ဒီတွေအတွက်ကိုယ်အလေးချိန်ရောကြအောင်ဒါရဲ့ เสียวันเนี่ยอาจารย์ไปแจ้งไปไล่มาหมดลงมาบาเลยซีตัวนี้เนี่ยควบคุมไม่ผิดเองซีหนึ่งမျိုးตรงမျိုးป้องပြီးတော့ต้องส่งลงมาบาเลยซีอยู่ยอกาควบคุมผิดไม่ผิดบลูติ่นไหนมาเลยปกติอาเป็นว่า HBE1C โลขอได้
ဒီတော့ဒီ BMI အကြောင်းလည်းနည်းနည်းပြောချင်ပါတယ်။ဒီ BMI ဆိုတာကတော့ခန္ဓာကိုယ်ရဲ့အရက်နဲ့ကိုယ်လေးချင်ကိုအချိုးချရတဲ့အချိုးပဲဖြစ်ပါတယ်။ပုံမှန်အားဖြင့်တော့ဒီ
BMI 18.5/90 ဒီအစားအသောက်ကဆီးရွေရောဂါကွန်ထရိုးဖြစ်မဖြစ်လိုမဲ့အရေးကြီးပါတယ်။တချို့သောအစားအသောက်တွေကဆီးရွေရောဂါကိုပုံပြီးတော့ဆိုးစေပါတယ်။အထူးသဖြင့်ကစီတက်များတဲ့အစားအစာအချိုးရည်တွေကဆီးရွေရောဂါရှိတဲ့တွေအတွက်မတင့်တော့ပါဘူး။ဒီတိတိနဲ့တိကျွတ်တွေကနေ့စဉ်စားသုံးမှုပုံမှန်အားရ 50%ကျော်ရှိပါတယ်။ဒီရွက်တွေမှာဆိုရင်လက်ဆက်တဲ့တတိယရွက်တွေကစီတွတ်ထားတဲ့တတိယရွက်တွေအချင်းဆိုင်ထားတဲ့ချင်ဘက်တွေထက်ပိုပြီးတော့ကျန်းမာရေးနဲ့ညွတ်ပါတယ်။ဒီချင်ဘက်တွေစီတဘူးတွေကစားတဲ့ပုံများလို့ပဲဖြစ်ပါတယ်။ဒီလိုပဲတတိယဆိုရင်လက်ဆက်တဲ့တတိယတွေကစီတဘူးတွေနဲ့အများကြီးကျန်းမာရေးနဲ့ပိုပြီးတော့ညွတ်ပါတယ်။ ဒီစီပလိုဘူးတွေမှာကြားတွေကိုအလုံးစုံထည့်ထားလို့ပဲဖြစ်ပါတယ်။ကစီတက်မှာလည်းဒီဘရောင်းရိုက်ဆိုအုတ်မီးလိုဟာဖိုင်ဘရိုက်ဆိုဂျုံမှုစံမှုတို့နဲ့ပြုလုပ်ထားတဲ့မုတ်တွေနဲ့ပိုပြီးတော့ကျန်းမာရေးနဲ့ညီညွတ်ပါတယ်။အသားထားမှာလည်းပဲလို့နတ်ဆိုကရတဲ့အသားထားငါးနဲ့ရေထွက်ပစီရရတဲ့အသားထားကျုပ်နဲ့ကျသားရတဲ့အသားထားကဝတာအမဲထားရတဲ့ အသားထားပုံပြီးတော့ကျန်းမာရေးနဲ့ညီညွတ်ပါတယ်။တန်လာရင်ဒီပုံပြီးကျန်းမာရေးနဲ့ညီညွတ်တဲ့စားစာတွေကိုရွေးချယ်တုံးပါဖို့ကြံပေးပါတယ်။လုံးနဲ့လုံးထွက်ပစီမှာလည်းစီထုတ်ထားတဲ့လုံးနဲ့လုံးထွက်ပစီကစီမထုတ်ထားတဲ့လုံးနဲ့လုံးထွက်ပစီတဲ့ပုံပြီးတော့ကျန်းမာရေးနဲ့ညီညွတ်ပါတယ်။အချိုးရည်တွေကလည်းကျန်းမာရေးနဲ့မညီညွတ်ပါဘူး။ရိုးရိုးရည်ဒါမှမဟုတ်ကျန်းမာထက်တဲ့ကော်
ဒီတော့ကိုလည်းမိမိပါလားပုံမှန်စစ်စစ်စားသမှုပြုလုပ်ခြင်းဖြစ်ခြင်းပါတယ်ဒီတော့မှာမာယောဂတွေဖြစ်ခဲ့ရင်ဖြင့်အချိန်မဆိုင်မနဲ့ဆရာဝင်တဲ့ပြတ်တာပြီးတော့အများပုံမှန်ကုသမှုယူကြပါလို့တိုက်တွန်းပါတယ်ပရိသတ်တွေနဲ့မျိုးပေါ်နေရှင်ကျွန်တော်ဝင်နိုင်ပါတယ်